Okay, I don't even know what ma. B4. 나 오니마 폰에 얘기다. 라나? 에 우리 마 드라이버 마리 마들 위에 데 아레나? 이 드라이버 아이 드라이버 오 변 마운에 봉다네 오 변 뺴아메. 그이미 드라이버 오 앞쪽에 있는 변이 더 말해. 컴퓨터 오 라이클리 네 만네시 컴퓨터 오 라이클리 네 만네시 매니지드 바로 드바이 매니저 드바이 매니저니 아이 돈노왓본다디비자보노 그이 미디 게드리 마코시마자마아이보마라이클릭네임에빈바유메레업데이트드라이버바바위메레업데이트드라이버아이디마인터넷가리샤마라레다서치오토매틱포업데이트드라이버서버서치오토샤마드라더라송베와피베리던떼샤마로앤더인터넷바로인터넷보떼샤비로레이터드라이버리고소인소요마도와이고아로브라우스마이컴퓨터포드라이버서버ငါကခွေနဲ့ပဲပြောမယ်နော်အဲ့လိုဆိုအပြင်အောက်က let me pick from a log list of device driver oh my god ခုနကတည်းကငါ့ရဲ့ driver နေပဲငါ့ကိုယ်တိုင်ရွေးပေးမယ် pick ပေါ့နော်ဒါကိုပဲရွေးအပြင်ဒီမှာဒီမှာပေါ်လာပြီပေါ့နော်ပေါ်လာတဲ့အခါမှာသူရဲ့မှန်ကန်တဲ့ driver လေးကိုရွေးပေးပေါ့နော်ဒါမှန်ကန်တဲ့ driver လေးရွေးပေးပါလိမ့်မယ်ဘာလို့နေမလဲ next name ပဲအကယ်၍ဒါတီးပြီးခုနကတီးပြီးသားအောင်လို့မတီးသေးဘူးဆိုရင် haptic ကနေခွေကိုရွေးပေးမယ် driver ခွေကိုလေ haptic ကိုနေပြီးရင် blob ဆိုတဲ့နေအော်ဒီနေ့ကခွေရွေးပေးပေါ့နော်အခုကနေခွေလေးပေါ့နော်ခွေလေးရွေးပေးခုကဒါကနေတည်နေတဲ့အတွက်တောင်းမလို့တော့ဘူးဘာနေမလဲ next name ပဲအဲခဏလေးကြာရင်ပြီးသွားလိမ့်မယ်မာဆက်ဆက်ဆက်ဒီလိုဖြစ်သွားပြီဆိုရင်ပြီးသွားတယ်နော်ဒါ never driver မောင်းတာ never driver မောင်းတာမင်းစောင်းပါလေရေးထားနော်ဒါလေးဉာဏ်ကြည့်တာ browse my computer driver driver မဟုတ်နေပုံလားအော်ဒါ bios ဆိုတဲ့အကြောင်းလေဟိုနေ့ကပြောပြောသလိုပေါ့ဒီ bios မှာအကိ network ကို on off လုပ်ထားတာလေးကိုအရင်ပြန်ကြည့်မယ်ဟိုမှာမပေါ်ဘူးဆိုရင် network ကကိုဝင်ဝင်လို့တောင်မတွေ့ဘူးဆိုရင် bios မှာတစ်ချက်ပြန်ကြည့်မယ်နော် bios မှာ network ဒီ on disable ပေးထားသလားဆိုပြန်ကြည့်မယ်အကဲခုငါတို့က network key စတင်ပြီသိမိဆိုတာ network ကငါတို့ကဒီ sorry တွေကဘာလို့ network လုပ်တာလဲဆိုရင် sharing လုပ်ချင်လို့ network လုပ်တာဘာလို့ချင်လို့လုပ်တာလဲ sharing လုပ်ချင်လို့လုပ်တာရှင်တော့ဆိုရင်ဒီ terminal တွေကျုံးမချိတ်ဘူးဆိုရင် memory stick တွေ CDD နဲ့ကူဟိုဘက်ကိုသွားထည့်တာဘာလို့ခေါ်ရလဲ snack net လို့ခေါ်တာဘာလို့ခေါ်ရလဲ snack net လို့ခေါ်တာဟုတ်တယ်နော်အဲ snack net လို့ခေါ်တယ်အခုကဲငါတို့ဒီ network တစ်ခုမှာ printer လုံးရှိတယ်ဆိုရင်ကျန်တဲ့ computer တွေကဒီ printer ကိုလှန့်ချိတ်လို့ရအောင်လုပ်လို့မရဘူးလား။ဒါအဲ့ဒါငါတို့ printer sharing လုပ်တယ်လို့ခေါ်တယ်။ဟေးငါတို့ကတော့ training center တွေမှာဆိုရင်ကွာအမေ internet ဆိုင်တွေမှာဆိုရင်ဒီ DVD drive ကိုစတိုင်းလက်တိုက်စရာလိုလား။မလိုလေတစ်ခါနဲ့တစ်ခဏလေးမှာတစ်ခါ ban နေရဟုတ်တယ်မလား။လိုမှ ban လာဆိုတော့ဆက်လုံးနဲ့ရှိမရဘူးလား။ရတယ်။စနေ computer လာ ban နေရော share ပေးလို့မရဘူးလား။ရတယ်။အဲ့ဒါ DVD တွေကို share ပေးလို့ရတယ်။အဲ့ဒါ device sharing ပေါ့။ဟုတ်တယ်နော်။ login ချိတ်တဲ့အားသာချက်တွေအများကြီးရှိရနော်။ device တွေကို share လို့မရဘူးလား။ရတယ်အဲ့ဒီကနေမှဒီ data တွေ data တွေကို share လုပ်မယ်ဆိုရင်စာတွေဓာတ်ပုံတွေကိုကိုယ်ကသွားယူစရာလိုလားမလိုဘူး network ကနေထိုင်ရမှာလူနေုံပဲအဲ့ဒါ sharing လုပ်တယ်လို့ခေါ်တယ်မျှဝေခံစားမျှဝေတာပေါ့နော်မျှဝေတာအဲ network structure network တိဆောက်ပုံ network structure network ချိန်မယ်ဆိုအရင်ဆုံးဘာလုပ်မှာလဲ cable ကျိုးလို့မှာဘာလုပ်မှာလဲ cable ကျိုးလို့မယ်ပြီးရင်ကွန်ပျူတာမှာ network ကရှိဖို့မလိုဘူးလားလိုတယ်အဲဦးနေကပြောတယ်အဲ network ကို network interface card ဘာလို့ network interface card NIC ဘာလို့ NIC NIC အဲ network ကလည်းဟိုပြီးတော့ RJ45 နော်အပေါက်ကဘာလို့ RJ45 ခေါင်းလေးရလေအပေါက် RJ45 အဲလို telephone ကျိုးဖုန်းနေပါစဉ်လဲခေါင်းလေးရအဲဒီလိုမျိုး network ခေါင်းလေးလိုပဲသူကတော့သေးတယ်ပေါ့နော်သူ့ရဲ့ကိုကျွန်တော်ဘာလို့ RJ11 ဘာလို့
อาร์จี11อ่าโทรศัพท์ก็อาร์จี11แล้วกูคอมพิวเตอร์နှလုံးအထက်ဆိုရင်ဘာလို့လာပြီလဲဆစ်လို့လာပြီအဲဆစ်မလို့လာလို့တယ်စလုံးမောင်းပါတော့ S2DC Swiss เนาะအဲ့မှာ5 port 8 port 60 24 port မရှိလားရှိတယ်အဲ့မှာ Swiss ကလို့တယ် Swiss ကပါပေးဖို့လို့တယ်เนาะအဲ့ဒါပြင် Swiss ကို UPS နဲ့ထားဖို့ထားကြပါတယ်ဘာလို့လဲဆိုတော့ network gain နေ net gain ဆော်နေကြပါတယ်မီးပြတ်သွားတဲ့ဒိုင်းစင် Swiss ကလည်းပြတ်မသွားဘူးလားပြတ်သွားတယ်အဲ့အချင်းစင်ဟိုကရုပ်နေတဲ့ဆော်နေတဲ့အရုပ်တွေအားလုံးလည်း connection ပြတ်မသွားဘူးလားပြတ်သွားတယ်အဲ့လိုမျိုးစင်ရင်တော့ဘယ်ရအောင်ဟုတ်လားပြန်အစပြန်ဆော်တော့မှာပါအဲ့လိုမျိုးဖြစ်အောင် Swiss ကအမြဲတမ်း power ပေးထားရမယ် Swiss ကိုဘာခံထားရမလဲ BS ကအဲ့ဒီမှာကျိုးမှာကျိုးရှင်ကျိုးကောင်းလေးတွေရောမလို့လားလို့တယ်ကောင်းကေပဲကောင်းလေးကေပဲကောင်းလေးတွေ help လို့ခေါ်တယ်အဲ့မှာ network coming to လေးနဲ့ညက်မယ်အဲ့ကျိုးညက်နေလေးတင်ပြီးမယ်နော်ကျိုးညက်နေကျိုးညက်နေအဲ့မှာကေပဲကောင်းလေးနဲ့ပါဖြစ်မယ်ခုကဒါလိုမျိုးဖြစ်သွားရင်ဒီပုံစံလေးကိုကြည့်ကြည့်မယ်ဒီမှာ computer ဒီမှာ computer ဒီမှာ computer ဒီမှာ printer အဲ့ဒီမှာဒါကဘာတော့ switch ကျိုးတွေရလာ join နေလာ join နေလာ join နေဒီ computer ဒီ computer ကို join တာလေဒါပေမဲ့ဒီ computer ကလေဒီ printer ကြီးကို share ပေးထားတဲ့အတွက်ဒီကွန်ပျူတာဒီကွန်ပျူတာထုတ်လို့မရဘူးလားရတယ်ဟုတ်ပြီဒါ network ကိုစလေးလာမယ်ဆိုတော့ခုနကပြောကျိုးတွေ switch တွေအရင်ဝင်ရမှာပေါ့နော်ကျိုးတွေ switch တွေဝင် network ကတည်းကတော့ပါပီးသားဖြစ်မှာပါကွန်ပျူတာတွေကပါပီးသားပါပီးသားဖြစ်မှာအဲ့ဒီမှာခြေပုံခြေနီးတွေက Windows XP နဲ့ Windows XP ချိန်တာဆိုအရင်မြန်တယ်လား IP address ပေးပြီးတော့ဟုတ်ပြုံးအဲ့မဲ့ Windows 7နဲ့ Windows 7ဆိုရင်ချိန်ရတာနည်းနည်းအဲနည်းပညာလိုသေးရပေါ့နော် 7HP ဆိုရင်တော့ပို့ဆိုးသွားတယ်ပို့ပြီးတော့ဟောဖြစ်ရတော့မှာဒါကတော့ကွန်ပျူတာနေဘာလို့ကွန်ပျူတာနေလူမနာမည်ရှိတယ်လို့ကွန်ပျူတာမှာလည်းနာမည်မရှိဘူးလားရှိတယ်အဲ့တော့ကွန်ပျူတာနေညီမတို့ကအစင်တိုင်းပေးတာအကောင်းဆုံးပါပဲဟုတ်တယ်နော်အစရတော့ဒါအစဉ် PC 01ပေါ့ပထမဆုံးလုံး PC 01ပေါ့ PC 02ပေါ့ PC 03ပေါ့အဲ့လိုပြေးမယ်ပေါ့နော်နောက်တော့ခုန work group ကိုလည်းနမည်တူအောင်တုံးစုတွေထားမယ်ဆိုတော့ဒီမှာ work group name ကို AI နဲ့ computer လို့ပေးထားရင် general computer ကိုလည်းဘာလို့ပေးရမလဲ AI နဲ့ computer လို့ပေးမယ်မပေးဘူးဆိုရင်လည်း work group ကို work group တိုင်းပဲနမည်တူအောင်ထားဟုတ်ရဲ့နော် work group မတူစင်ရောချိန်ချတဲ့ computer တွေတွေးပါမလားမတွေးတော့ဘူးအဲ့ဒီချက်လေးပါဖြစ်မယ်နောက်ပြီးတော့ computer name ရေးကြည့်သလို user name ကလည်းရေးမကြည့်လားကြည့်တယ်မတူတော့ကွန်တာနေနဲ့ယူစာနေနဲ့မတူเนาะကွန်တာနေကဘယ်မှာကြည့်မလဲဆိုရင်ဒီမှာကြည့်မယ်အခုဒီကွန်တာရဲ့နာမည်ကိုဘလို့ဘာလဲတော့သိချင်တယ်ကွန်တာနာမည်ကိုသိချင်တယ်အဲကွန်တာပေါ် right click နေမယ် property ပေါ့ဘာလို့ property ဒီမှာလာပြီကွန်တာနေဒီပါတယ်တော့ AIND computer PC work group ကတော့ဘာမှ change မတော့လဲ default တိုင်းထားရတယ်ဒါဘာဖြစ်နေတော့ work group ကတော့ဘာဖြစ်နေတော့ work group ဖြစ်နေတယ် network မှာဒီနှစ်ခုအရေးကြီးရယ်နော် work group ကဒါ computer name ကဒါ computer name ဒီဟိုတခုတည်းသော work group မှာတိုက်လို့ရမလားမရဘူးတူနေမှာပေါ့ဆိုတော့အတန်းထဲမှာဝေရှုအောင်နှစ်ယောက်ရှိနေမယ်ဆိုဝေရှုအောင်ကိုဆရာမခေါ်လိုက်နှစ်ယောက်လုံးကတပြိုင်တည်းထူးမှာပေါ့နော်ခင်ဗျာဟောလိုက်ခင်ဗျာအဲအေးဝေရှုအောင်လို့ခေါ်ပြီးတော့သူ့ခေါ်လာမသူငါခေါ်လာမသူမသူစင်တယောက်မှမထူးရင်ဟောအဲ့လိုဖြစ်ကုန်မှာဟုတ်မလားအ ਨੇ ဆုံးတော့ကွဲသွားအောင်အရင်ရောက်တဲ့ဝေရှုအောင်စာတော်တဲ့ဝေရှုအောင်ဝေရှုအောင်တက်ပေါ့အဲ့နဲ့ညံ့တဲ့ကောင်ရုပ်ဆိုးတဲ့ကောင်ဝေဖြူအောင်နှစ်ပေါ့အဲ့လိုခွဲပြလိုက်ပါများသောဖြင့်ငါတို့အတန်းထဲမှာတက်နေနှစ်စင်နံပါတ်ကလည်း CJ ပေါ့ဆိုတော့ငါတို့ကမ္ဘာရဆိုငါတို့တန်းထဲမှာတော့နေလင်းအောင်နှစ်ယောက်ရှိတာနေလင်းအောင်တက်နေလင်းအောင်နှစ်ပေါ့နေလင်းအောင်တက်ကယုတ်ကလည်းချောသလိုစာလည်းတော့တယ်အခုဒီကောင်သင်္ဘောသားဖြစ်နေနေလင်းအောင်နှစ်ကတော့ယုတ်ကလည်းဆိုသလိုစာလည်းညံ့နောက်ဆုံးတန်းမှာကျ8တန်းလောက်ခွင့်တယ်လားမသိဒီကောင်ကြောက်ကြာနေခဲ့တာနှစ်ဆိုတဲ့ဒုတိယဆိုတဲ့နံပါတ်ကမကောင်းတဲ့ဟုတ်လားနှစ်ကနေစတော့တယ်ဆိုတာမရှိဘူးလားအဲတော့တော့ဟာတာပြောကြတာပါအဲ့လိုပဲငါတို့ဒီကွန်ပျူတာတွေကိုလည်း AIND PC 10နောက်လုံးပါတော့ AIND PC 2 AIND PC 3ဆိုပြီးတော့အဲ့လိုမျိုးငါတို့ခွဲပေးမယ်နောက်ဝယ်ပါနော်အဲ့လိုကွန်ပျူတာ name ကိုဝင်ကြည့်တတ်ပြီလားဟိုမှာကြည့်နေတဲ့အတိုင်းပဲနော်ဒီ HP မှာကြည့်နေဒီတိုင်းပဲဒါပေမဲ့ HP မှာလည်းပါပါတယ် HP အကြောင်းကြီးလည်းနောက်မှာပါပါတယ် HP ဆိုရင်ဘယ်လိုသွားချက်ရမလဲဒီအဲ့နေနေပဲမှကြည့်ရမယ် HP ကြောင်းနဲ့တော့ပါလေ။အပေါင်းဆိုခွင့်ဝင်းတော့မတူတော့ခွဲခွဲပြောတာဒါ7အတွက်နော်ဟုတ်လား7မှာဆိုဒီနေရာကိုသွားလို့
AC မှာဆိုပြင်တော့နေရမတူတော့ဘူးလေသူက platform ကိုပြောင်းသွားတာတော်တော်ပြောင်းသွားအခုဆိုရင် work group work group ဆိုတာဒီ network အုပ်ချုပ် network မှာချိန်မဲ့တအုပ်စုတွေကိုပြောတာနော် work group name ဒါကွန်ပျူတာလုံးစံကွန်ပျူတာ name ဒီမှာကြည့်မယ်မိုင်းကွန်ပျူတာကို right click နေပါတော့ property ကဲ user name ကိုဘယ်လိုကြည့်မလဲ user name ဆိုဒါလေးကိုတစ်ချက်ထောက်ကြည့်လိုက်ပေါ့ဒီမှာဆိုရင်ဗားလိုက်တယ်နော်အဲဒီဒါ Lenovo ဆိုတာသူ့ပုံအော်ဒီမှာ AI နေကွန်ပျူတာဗားတော့အဲ့ဒါ user name ဖြစ်တယ်အဲ့ user name ကသိကျင်တော့ဟိုပါပေါ့ control panel နေပေါ့ဘာနေမလဲเนี่ยเอา control แค่ตัว panel ก่อနนေ control panel နေပြီးတော့ user account ဝင်ပေါ့ဘယ်ဝင်မလဲ user account user account ဝင်အဲ manage စာသား account မှာတခြားဒီမှာလည်းတွေ့လား AI နေကွန်ပျူတာတွေ့လားဒါ user ပဲအဲ့တော့ဒီဆက်မှာတို့ user ဘယ်နှခုရှိလဲယင်ကြည့်ရင် manage စာသား account ဒီဒါ user account နှစ်ခုရှိတယ်တစ်ခုကဒါ admin ဆို account ပေါ့နော်နောက်တစ်ခုကဘာလဲ guest account အခုဆို guest account ပိတ်မထားဘူးလားပိတ်ထားပိတ်ထား account မှာတို့ guest ကိုမသုံးပါဘူးအဲ့ဒါ computer name ရယ် user name ရယ်သိပြီနော်ဒါ video file ကိုကူးသွားပါဒီနေ့ကူးသွားလဲ snip ပါတော့လားဒါဆိုများရယ်ဒီနေ့တပတ်ပြီးမှတော့ပေါင်းကျင်ဟိုဖြစ်လိမ့်မယ်ဒီမျိုးလေးပေးထားမယ်နော်စနေနေ့ပေးထားမယ်ကွန်ပျူတာကိုလည်းနာမည်ပေးတယ်ဒီ work group เนี่ยချိန်မယ်ဆိုဘယ်လိုချိန်မလဲဆိုရင်ခုနအဝါနေပဲချိန်မှာပဲဒီ main computer right click နေ property ဟာနော် advanced session computer name ချိန်မှာအဲ့မှာနာမည်ရော work group ကိုပြန်ချိန်လို့ရတယ်ပြန်ပြောင်းညင်လေ main computer right click နေပါတော့ property advanced system setting computer name name မှာဒီမှာဒီမှာလည်းတခါတည်းမပေါ့လားဟို full computer name ရအရင် computer PC ရ work group ကပါတော့ work group ချိန်လို့လိုက်မယ်ဒီမှာဆိုရင်မကြတဲ့ပြန်ပြင်လို့ရလို့မရဘူးလားရတယ်ကာသာချိုက်ပြောင်းပြင်ရေးမောကရူကလည်းပြောင်းပြင်ရေးလို့ရတယ်ဟုတ်ပြီနော်အာ user name ချိန်တာလေ user name လောက်တာလေပြောတာနော်ခုနတိုင်းမှာပဲဘယ်ဝင်မလဲ control panel ဝင် user account ဆိုမှာ user account ပေါ့နော်ဒါဒီ account ဆိုရင်ချင်း user account နေစဉ်အရင်တော့ဒါ AID computer နဲ့ကြိုက်တာဘူးပြောင်းလို့ပြောင်းလို့မရဘူးလားရတယ်ပြောင်းပြီးချင်းနေလို့ရုံခုမင်းတော့အဓိကတော့နာပါ7တော့နာနော်7တော့တရားကြီးတော့7နေပဲတော့နော် SP ကတော်လေးရှားသွားခဲ့ IP address ပေးတာ IP address ပေးတာလည်းနေမပြောလို့ဘယ်နဲ့မှပြောတော့နော် IP address ပေးပြီးတော့နံပါတ်ပေးုံပေးနေသိသွားရင်ဟို networking ကဟိုဖြစ်သွားတယ်။အဲဒါဒီနေ့ file လေးကိုဒီနေ့ chapter 60ပြီးသွားပါဘောနော်။ chapter 1က network မချိန်မချိန်သီးတာဒီနေ့အချက်များ။အဲ့လေခေါ်ခါဖတ်ပြလား။ chapter 1အလွတ်ရသလောက်နေပါဖတ်။ chapter 2က2က network sharing chapter 3က network structure ဒီ video network ကတည်းကဒါ chapter 4 study network chapter 5 user name ပေးရတယ်အဲမင်းပြန်စပြီးတော့ chapter 7 IP address ကိုပြောတော့မယ်နော်ဒီဟိုမှာ firewall ပိတ်တာတယ်ဟိုကအဝဖြစ်တာတယ် okay